လူဘဝရဲ့ဖြစ်တည်ချက်အာထုံမှုတွေနဲ့အတိုင်းအတာတွေကိုလက်ဘဝပေါ်ကလက်ရည်စာတွေကပေါ်ပြနေမှုတွေကိုတကဘာလုံးကလက်တွေးဆန်လို့ယုံကြည်ကြတာကိုတွေ့ရပါတယ်။ဒါဆိုရင်လက်ပြနေတဲ့သူတွေကြတော့ဘယ်လိုဆုံးဖြတ်မလဲဆိုပြီးစောရကတွေတက်ကြပါတယ်။လက်ပြနေတော့နဖူးမျက်လုံးအသံကိုရောင်ကိုဝါးတွေမျက်နှာပြင်ကျက်တည်တောက်ပမှုစတာတွေကိုကြည့်ပြီးဆုံးဖြတ်လို့ရပါတယ်။လက္ခဏာပညာရက်ဆိုတာ32ကောထာတာအကုံချုံကုံကြည့်သုံးသပ်ပြီးမှဆုံးဖြတ်ရပါတယ်။အဲ့ရောအကြမ်းမြင်ဆိုတဲ့လမ်းကိုလိုက်ကြပြီးအကြမ်းမြင်သမားကိုတွေးကြပြီးဆိုရင်စစ်ဆေးရပါလိမ့်မယ်။ကိုယ်တိုင်အကြမ်းမြင်လမ်းကိုလိုက်နေရင်လည်းကိုယ်ကိုယ်တိုင်စစ်ဆေးကြည့်ကြပါ။အကြမ်းမြင်သမားတဦးဟာလက်ဘဝမှာကြာသပတိဂျူကုံနဲ့ဗုဒ္ဓဂျူကုံတို့တန့်ရှင်အားကောင်းနေရပါတယ်။ဒါအပြင်လက်တန်လက်ညိုအနေထားတွေဟာလည်းလက်ချောင်းထိတ်ကလေးတွေချုံနေရပါမယ်။ကြာသပတိဂျူကုံတန့်ရှင်အားကောင်းပြီးဆော်လမွန်လက်စွပ်ပါပြီးဂျူကုံပေါ်မှာမြင်းမတ်ကလေးကလည်းတစ်ခုသို့မဟုတ်နှစ်ခုလောက်ပါနေတတ်ပါတယ်။နောက်တစ်ခါစံလို့ခေါ်တဲ့တနင်္လာဂျူခုံလည်းတန့်ရှင်အားကောင်းနေရပါတယ်။တနင်္လာဂျူခုံဆိုတော့လဆွမ်းအားကိုကိုစားပြုတဲ့နေရာပဲဖြစ်ပါတယ်။တဘာဝအရာနေနဲ့လရောင်ကြီးတွေတက်ပြုတ်ပြီးကဘာမြေပေါ်ရိုက်ခတ်တဲ့ရောင်ကြီးစွမ်းအားတွေကိုတိမ့်ဆဲတူလောင်နံစွမ်းအားကောင်းနေရင်တနင်္လာဂျူခုံဟာတန့်ရှင်တောက်ပနေပါတယ်။အဲဒီလိုတနင်္လာစံအားပြေဝခြင်းဟာလည်းအကြမ်းမြင်စိတ်စွမ်းအားရဲ့ပင်မလို့လည်းခေါ်ဆိုထိုက်ပါသေးတယ်။သူ့ရဲ့အားပြေနေမှာစัจ java ရရဲ့စွမ်းအင်တက်နဲ့ချိတ်ဆက်မိမှာပဲဖြစ်ပါတယ်။ဒီလိုအချက်တွေနဲ့ပြည့်စုံနေပြီဆိုရင်တော့အကြာမြင့်တက်အားရှိနေပါပြီ။စွမ်းအင်ကိုထုတ်သုံးဖို့တော့မဟုတ်သေးပါဘူး။ထုတ်သုံးနိုင်တဲ့စွမ်းအင်ပြည့်စုံလို့သုံးနေကြပြီဆိုရင်တော့ညံလန်းကြောင်းကတက်တည်ပြနေပါလေ။ညံလန်းကတန့်ရှင်းပြီးအယောင်အသွေးကောင်းပါမယ်။ညံလန်းကလည်းဖြောက်တန်းကြီးမဟုတ်ပဲနဲ့အဖျားကသေးသွဲနှက်ပြီးတနင်္လာဂျူကုံကိုဦးတည်နေရပါမယ်။ညံလန်းရဲ့အဖျားစွန်းသို့မဟုတ်အစွန်းရဲ့အရှိနာလေးကညံလန်းပေါ်မှာတွီးကန်လေးတွေဖြစ်ပေါ်လာပါလေ။နောက်ပြီးဂမ်ဘီယာကြက်ချီကလည်းလက်တကြွယ်အောက်သို့မဟုတ်လက်ခလဲနဲ့လက်တကြွယ်ကြားအောက်လောက်မှာပေါ်ပေါက်လာပါတယ်။ဂမ်ဘီယာကြက်ချီဆိုတာကမွေးကလေးကပါလာတက်တယ်လို့တချို့ကကြီးမှပေါ်လာတက်ကြတာလည်းရှိပါတယ်။မွေးရပါဆိုရင်တော့ဂမ်ဘီယာကြက်ချီသာစစ်မဲ့ဆိုရင်သူ့မှာဒါမျိုးပါရမီစွမ်းအားတွေကအလိုလိုပါပြီးသားဖြစ်တတ်ပါတယ်။ဒီအချက်တွေကမိမိကိုယ်တိုင်ကိုယ်ပိုင်စွမ်းအားနဲ့ရနေတဲ့အကြမ်းမြင်သဘောတွေကိုပြသနေတာပဲဖြစ်ပါတယ်။အကြမ်းမြင်ဆိုတဲ့စွမ်းအင်ကမိမိအလိုလိုကျင့်ကြံလို့ရလာတာကျင့်ကြံအားထုတ်ခြင်းကနေအကူအညီပုံကိုယ်တွေကစွမ်းဆောင်ပေးလို့ရလာတာလို့အခုအကြမ်းမြင်လောကကြီးမှာသုံးသပ်ပြောဆိုနေကြပါတယ်အဲ့လိုသဘောမှာကံလန်းညံလန်းအောင်မြည်လန်းသုံးလန်းစုံပြီးသူရိကံတစ်ခုဖြစ်တည်နေပဲဆိုရင်သူ့မှာအဆောက်အအုံပုံကိုယ်ကောင်းရှိနေခြင်းကိုပြသနေပါတယ်အဆောက်အအုံအကူအညီပုံကိုယ်ဆိုတဲ့အပိုင်းမှာမိမိရဲ့ဥပ္ပစေဆရာတွေဖြစ်တတ်တယ်လို့ပရဘုံစွမ်းအားရှင်ပုံကိုယ်တွေလည်းဖြစ်တတ်ပါတယ်ဘယ်လိုပုံကူပဲဖြစ်ဖြစ်တင်သာအကြာမြင့်စွမ်းအားကိုလိုလိုချင်းချင်းနီလန်းမှန်ကန်နဲ့အားထုတ်မယ်ဆိုရင်အဲ့ဒီပုံကူတွေကအောင်းမြောင်းကူညီပေးပါတယ်နောက်တစ်ခုကနှလုံးလန်းပေါ်မှာတွီးကန်လေးပါနေမယ်ဆိုရင်တော့အဲ့ဒီလူဟာမေတ္တာပီတိလိုင်းကိုအသုံးပြုလေအကြာမြင့်တက်လေလေပဲဖြစ်ပါတယ်ပေါ်နေရင်နဲ့ပျောက်သွားတယ်ဆိုရင်တော့ဂယုဆရပါလိမ့်မယ်အဲ့ဒီလိုချက်တွေပြေစုံပြီးတယံဘူးလန်းချောင်းလို့ခေါ်တဲ့ဗုဒ္ဓဂူဂျိုနဲ့တနင်္လာဂျိုဆက်ထားတဲ့လန်းချောင်းသာပေါ်လာမယ်ဆိုရင်တော့အဲ့ဒီလူဟာအကြာမြင့်သမားစစ်စစ်ပဲဖြစ်ပါတယ်အဲ့လိုလူတွေကကျင့်လေထက်လေပဲဖြစ်ပါတယ်ထို့အတူပဲအရန်အသက်လန်းချောင်းလို့ခေါ်တဲ့အင်္ဂါလန်းကလေးကလည်းခက်မီမီတက်လာရပါသေးတယ်ဒါကအကြမ်းမြင်အားထုတ်တဲ့ခရီးတစ်လျှောက်မှာအမားကဲပေးဖို့တစိမ့်တစ်ခုပဲဖြစ်ပါတယ်အဲ့ဒီလောက်အချက်လက်တွေပြည့်စုံနေတော့အကြမ်းမြင်သမားစစ်စစ်ပဲဖြစ်ပါတယ်ဒီအချက်တွေပါနေပြည့်စုံနေပြီးအကြမ်းမြင်မတုံးတဲ့ပုံကိုယ်တွေတနည်းအားဖြင့်အကြမ်းမြင်ကိုစိတ်ထင်တာလေးတော့မှမပြောတဲ့ပုံကိုယ်တွေလည်းရှိနေပါသေးတယ်အဲ့ဒီအချက်တွေကမတန့်ရှင်းပဲစနေဂျိုခုံစနေလက်ချောင်းကအာကောင်းလုံးနေတယ်ဆိုရင်တော့တကယ်မဟုတ်ပဲနဲ့အတွေးထင်အတွေးမားပြီးတော့ထင်ရဇွဆိုင်းနေသူဖြစ်ပါတယ်အဲ့လိုလူတွေကစိတ်မထင်ရင်အသေးထွက်မယ်အရှင်ထွက်မယ်တကယ်ကလည်းလောက်တတ်ကြပါတယ်လောကီမရပညာခိုင်းတွေမှာတော့သူတို့ပညာခန်းတွေအရသူတို့နဲ့ဆိုင်တဲ့အကြွားမြင်စွမ်းအားတွေလည်းရှိနေကြပါတယ်အဲ့တော့ဒီလက္ခဏာတွေပါတယ်သိမလို့အလားပါဘူးသူတို့ရဲ့ပညာကဏ္ဍစီကံအတိုင်းတီတီကြကြအာထုတ်သူတိုင်းသူတို့ရဲ့လောကစွမ်းအင်အတွင်းမှာအကြမ်းမြင်လေးပြေးဝနေတာပဲဖြစ်ပါတယ်။တဘာဝအကြမ်းမြင်ရနေတဲ့သူတွေဆိုရင်တော့မညံတော်တော်ကောင်းနေပြီ။သူဟာတဖြည်းဖြည်းနဲ့အောင်မြင်ကြီးပွားလာသူဖြစ်လာတတ်ပါတယ်။တဘာဝပင်ကိုအကြမ်းမြင်ရဖို့တာမန်လူတွေတက်ထူးခြားတဲ့ဈာမကြီးထူးခြားတဲ့ခန္ဓာကိုယ်သွေးသားတွေဖြစ်တည်နေတာပဲဖြစ်ပါတယ်။လောကမှာကေတရာစာရှင်တစ်တကောင်လိုလက်ယုံရည်နှလုံးရည်ထတ်တူကြနေတဲ့လူသားတူဖြစ်လာတာပဲဖြစ်ပါတယ်။နောက်ပြီးပင်ကိုယ်တဘာဝအကြမ်းမြင်စွမ်းအင်တိုးတက်လာမယ်ဆိုရင်အသက်ရှည်မယ်အသက်ဓာတ်တွေလည်းတိုးတက်လာအောင်မှာပဲဖြစ်ပါတယ်